အားလုံးပဲမင်္ဂလာပါ Kaiden IELTS နဲ့ English Proficiency Page ကနေကြိုဆိုပါရစေဒီနေ့တော့ကျွန်တော်တို့ IELTS မှာလည်းတခါလေကြာမေးတတ်တဲ့သူ topic writing topic တစ်ခုလည်းဖြစ်တဲ့ museums အကြောင်းပေါ့နော်ဒါတော့ museums တွေပြတိုက်တွေသဘောသမိုင်းပြတိုက်ပဲဖြစ်ဖြစ် political ဖြစ်တဲ့เนาะစစ်သမိုင်းပြတိုက်ပဲဖြစ်ဖြစ်ဒီလူသမိုင်းစဉ်ကိုပေါ့နော်ဖြတ်တန်းလာတဲ့တခြားကို document လုပ်ထားတယ် features လုပ်ထားတယ် artifacts တွေရှိတယ်အဲ့ဒါတွေကเนาะကျွန်တော်တို့ society မှာဘယ်လိုမျိုးအကျိုးရှိစေလဲဒါမှမဟုတ်ရင်သူ roles ကပါလဲပေါ့နော်အဲ့ဒါလေးကိုခါကြမေးတတ်တယ်ပြီးရင်ကျွန်တော်ဒီ video မှာတော့ကျွန်တော်ပေါ့နော်address တော့မလုပ်ဘူးဒါပေမဲ့အားလုံးစိတ်ဝင်စားအောင်အဲ့ဆိုရင်အခု physical museum တွေရှိရနော်အခုလို digital ခေတ်ကြီးမှာ physical museum တွေကရော relevant ဖြစ်သေးလားအဲ့ဒါကိုကျွန်တော်စိတ်ဝင်စားရင်အောက်မှာ comment ဖြစ်နော်you can reach out to me and just let me know your opinions or any ideas or whatever convictions that you stand by. It's totally fine. ဟုတ်တယ်မလားချို့ကြတော့ဒီ physical ဒီမလို့တော့ဘူးပေါ့နော် online and virtual touring လုပ်လဲရတာပဲပြီးရင် website မှာဓာတ်ပုံလေးတင်ပြီးတော့သူ့အကြောင်းအရာလေးတွေဖတ်ကြည့်လဲရတာပဲဆိုပြီးတော့လဲ argue လုပ်ကြရပါအဲ့တော့So please just let me know your opinion, all right? I'm quite interested in that, and it will be intriguing to listen to most of you guys' opinion, okay? So as usual, I'm gonna just go over that PowerPoint slides, and we will learn about this particular topic. What is the role of museums in our society ပေါ့နော်အဲ့လိုမျိုး general ပုံစံပြောကြရအောင်အခါကျရင်ကိုရေးတဲ့အခါဖြစ်ကို especially speaking မှာလည်းအရန်လာတတ်တယ်အခါso in that way you will have some ideas background ideas and specific words to convey your message to examiner in order to score really high band all right so without further ado let's get to it let me share my screen all right So, are museums important for our society? No? A question ကျွန်တော်တို့ဖြေဖို့အတွက်ဒီဟာလေးခေါင်းစဉ်တင်လိုက်မယ်ပြီးရင်ကျွန်တော်တို့လေ့လာကြည့်တာပါ All right? So, before we deep dive into aspects of museums and what is impact, museum တွေကကမ္ဘာမှာအများကြီးရှိတယ်နာမည်ကြီး museum တော့ဟုတ်တယ်မှာဒါပြင်သစ်မှာရှိရ Louvre ဟုတ်တယ်မှာLouvre ဆိုပြီးတော့အတန်ထွက်မှာပေါ့နော်ဒါပြင်သစ်အတန်ဆိုတော့လေ okay အဲ့ဒီဟာဆိုရင်ကြည့်အောင်ဘယ်လောက်တောင်မှဆို Mona Lisa ပကြီးကားပဲရှိရလေနော်အဲ့ပေါ့ကျွန်တော်တော့မရောက်ဘူးပေါ့ it's on my bucket list okay ပြီးတော့ Washington DC ကလည်းကျွန်တော်ရန်သွားခြင်းပေါ့ကြောက်လာကြည့်လိုက်နာမည်ကြီးတကယ်museum တွေပဲမှာရှိလဲဆို Washington DC ပေါ့နော် capital of United States Louvre Museum ဆိုရင် technical, no? 9.3 million of live visitors. I think it's a staggering number, which is totally astonishing that people flocks over there to witness this majestic beauty and the richness of culture and political significance. And of course, the artifacts that bring past are alive, right? No? So, totally say when that book on Louvre Museum so I think it's a pretty iconic scenery right you have castles and that kinds of pyramid အဲ့အကြောင်းတော့ကျွန်တော်နည်းနည်းတော့ဖတ်ကြည့်တော့သူကတော့အရင်တော့ဒီ King Philips အတွက်သူ King Philips ကသူ manage လုပ်ပြီးစောက်ခဲ့တာပေါ့နော်ဒါပေမဲ့သူကအဲ့မှာမနေတော့ပဲねဒီသူရဲ့ artifacts တွေပါတယ်ပဲပြန်ပြီးတော့တင်ထားတာပေါ့သူ family heirlooms တွေ national treasures တွေပေါ့နော်အဲ့တင်ထားတာလို့ပြောတာပဲ I think it would be great to go there and visit in person all right ကျွန်တော်တို့ဒီ museum ကိုကျွန်တော်တို့ဘယ်လို define လုပ်မလဲ museums are by museums are well it's just a hallway full of pictures hanging around on the hangings on the wall and it houses troves of national treasures အဲ့လိုပြောမလားဒါမှမဟုတ် abstract ဖြစ်တဲ့idea လေးကိုကျွန်တော်တို့ကြည့်အောင် okay I think it's great museums are links to other worlds there now museums is တခြားကဘာတွေ
ဟုတ်တယ်မလားကျွန်တော်တို့ရဲ့ past day ကျွန်တော်အတိတ်ရဲ့ civilization တွေဟုတ်တယ်မလားလူမျိုးနွယ်စုတွေနိုင်ငံတွေဖြစ်ထွန်းလာခဲ့တဲ့ civilization တွေကဘာဖြစ်လဲ lost သွားတယ်ဒါမှမဟုတ်သူ့အပေါ်မှာ build over ထပ်လုပ်ထားတယ်ပြန်ဆောက်ထားရမလားအဲ့ခါကျရင်ပျောက်ကွယ်သွားပြီ museum နဲ့ကျွန်တော်တို့ဘာလုပ်ပြီလဲ link လုပ်ထားပြီတယ်ဟုတ်လားပြီးတော့I think it's brilliant that he chose that word, right? They are the keepers of history. History go, they're keeping it alive and of irreplaceable works of art and artifacts that have been dug out of sand, slit, and ash. အဲ့တော့ဒီမြေကြီးကနေဟုတ်တယ်မလုံးဝ artifacts တွေပြန်ပြီးတော့အစားထိုးမရနိုင်တော့ဟုတ်တယ်နော် irreplaceable works တွေလုပ်ထားတယ်ပြီးရင်ဘာဖြစ်လဲဆိုတော့ဒီ museum halls ကို decorate လုပ်ထားတယ် artifacts တွေ bones တွေဓာတ်ပုံတွေအစားဘာပကြီးကားတွေအစားဘာဖြစ်လဲဆိုတော့ I think it's highlight and signify the stories of the heroic moments in history heroic moments ပဲဖြစ်ဖြစ် or shameful ပဲဖြစ်ဖြစ်ဟုတ်တယ်မလားဒါတမိုင်းရဲ့ moments တွေကိုသူတို့ဘာလုပ်ထားလဲဆိုတော့generation အခုရှိနေတဲ့ generation နောက်လာမယ့် generation ကိုပြောပြနိုင်တယ်ဟုတ်တယ် Malone extinct creatures and thinkable monsters ဘာလဲဆိုတော့တချို့ or natural history science museum တွေဆိုရင်အရင်ခေတ်ကရှိရ mammoth တွေဒီမှာစင်ကြီးတွေကြားတွေအဲ့ဒါမျိုးတွေပေါ့နော်ခုမတွေ့ရတော့ extinct ဖြစ်သွားကောင်လည်းပြထားတော့ကျွန်တော်တို့ဒါ educate လုပ်ပေးနိုင်တာပေါ့နော်အဲ့ museum define လုပ်တာပါလဲ the two keywords I do believe that they are links to other words or links to our past and our past civilizations and second is I think this the main purpose right the main purpose or the main role of the museums we can define in a way that they are the keepers of the history they are responsible for keeping the flame alive all right so let's get to role of the museums one and nearly တော့ကြည့်ကြည့်မယ် so ကျွန်တော်ရှာတွေ့ခဲ့တဲ့ code လေးပေါ့နော်သူthe president of the Commonwealth Social Museums ကပြောခဲ့တာလေးတော်တော်လေးကောင်းတယ် Museums hold the cultural wealth of the nation in trust for all generations and ဟုတ်ပြီလားအဲ့တော့ cultural wealth ကိုဟုတ်လားကျွန်တော်တို့မှာ physical wealth ရှိရယ် cultural wealth ရှိရယ်ဥပမာ European တွေဆိုလဲသူတို့ကရှေ့မှာနော်ထုံတောက်ခဲ့တယ်ဟုတ်တယ်မလား so 14th century ကနေစပြီး exploration age ကနေစပြီးထုံတောက်ခဲ့တော့ဘာဖြစ်လဲဆိုတော့ဒီသူတို့ရဲ့ culture wealth ကိုထိမ့်သိမ်းထားခဲ့တယ်ဘာလို့ generation တိုင်းအတွက်ပေါ့နော်အဲ့ဒါထိမ့်သိမ်းပေးနိုင်တယ်ပြီးတော့ by its function a unit position have become the culture conscience of the nations တဲ့ဟာအဲ့ဒါကတော့မိုက်တယ် cultural conscience လူတွေမှာ conscience ဒါမှားလားမှန်လားကိုဆုံးဖြတ်တဲ့ feelings တွေ ideas တွေကိုယ်စိတ်ထဲမှာရှိရမလား conscience ရှိရမင်းမှာ good conscience ရှိရမယ်လို့ပြောရဟုတ်တယ်မလားမှားတဲ့မှန်တယ်ကိုအမှန်ကိုရွေးတယ်ဆိုတဲ့ပုံစံမျိုးပေါ့နော်အဲ့မှာ conscience ရှိရမယ်အဲ့တော့ culture conscience ပဲကျွန်တော်တို့ရဲ့ nation ဟုတ်တယ်မလား it's a cultural conscience of the nation so we are ပြောသွားနော် museum is I think it's really lovely and it's unequivocally put it in a right choose of words cultural conscience ဖြစ်ပါတယ်ဆိုပြီးပြောတာmaybe ထပ်ဆက်ပြီးတော့ကျွန်တော်တို့စဉ်းစားမယ်ဆိုရင်နိုင်ငံတနိုင်ငံမှာ cultural conscience ရှိရနော်ဥပမာဆိုကြအောင်ဆိုမြန်မာပြည်မှာဆိုဘယ်လို cultural conscience ရှိလဲကျွန်တော်တို့က religious ဖြစ်တယ်အရင်ပဲဟုတ်တယ်နော်ပြီးရင်လူကြီးတွေဒါမှမဟုတ်ရင်ဒီ authority figure အရင် respect ပေးတယ် or even to the extent of they become our godlike figures ဟုတ်တယ်မလားအဲ့လိုမျိုး culture conscience or conscience အခုရှိရဟုတ်ဥပမာ US တို့ဘာလို့ဆိုရင်ဘာဖြစ်လဲ US တို့ဘာလို့ဆိုရင်သူရဲ့ history က liberator ဟုတ်တယ် liberation personal sovereignty and freedom ဟုတ်တယ်အဲ့ဒါကိုပို့ပြီးတော့ဦးစားပေးဆိုသူရဲ့ culture conscience ပေါ့ in some ways I think museums can give you a windows to national identity itself เนาะအဲ့လိုလဲဆွဲပြီးတော့တွေ့လို့ရတာပေါ့နော်ဒါကကျွန်တော်စိတ်ထဲမှာပေါ်လာလို့ကျွန်တော်ပြောကြည့် okay let's move on to another slides yeah ပြီးတော့နောက်ဘာပြောလို့ရသေးလဲဆိုတော့ okay museum တွေမင်းဘယ်လိုထင်လဲဆို museum တွေကလေ education on social institutions လို့ပြောလို့ရတယ်education institutions ဆိုရင်ဒါဘာတွေဖြစ်မလဲဆိုတော့ဟိုမှာကျောင်းတွေတက္ကသိုလ်တွေ university colleges တွေကဒါ educational institutions ပဲ social institutions တွေဆိုလို့လဲပြောတယ် social institution တွေဆိုတော့ဘာဖြစ်လဲဆိုတော့လူထုရဲ့ဟုတ်တယ်လူတွေရဲ့
the awareness ကိုဘာဖြစ်စေလဲဆိုတော့တက်စေတယ်နိုင်ငံတို့နိုင်ငံ culture ဘယ်လိုမျိုးငါတို့ရဲ့ tradition တွေဘယ်လိုရှိရဲငါတို့လူဒါမှမဟုတ်လူမျိုးပဲထားပါတော့လူမျိုးဖြစ်ဖြစ်နိုင်ငံသားတွေရဲ့ငါတို့ values ငါတို့ဘာကိုအလေးထားလဲငါတို့ဘာ beliefs လဲခုနကျွန်တော်ပြောခဲ့တယ် values တွေ beliefs တွေပေါ့နော်နိုင်ငံမှာလူပုံစံကွာတဲ့ဟာကိုလေဟိုpillars of support လုပ်ပေးတာပေါ့ဟုတ်လားသူ support လုပ်ပေးတယ်ဆိုတော့ဒါ museums တွေလည်း social institution လို့ပြောပြီးလို့ရတယ်เนาะပြီးတော့ educational ဖြစ်စေချေတာတော့ဘာညင်းစရာမလိုဘာကြောင့် because you know museums can inform current generations and as well as upcoming generations through collections artifacts pictures arts ဟုတ်တယ်မလားเนาะအဲ့အားနေဘာဖြစ်လဲဆိုတော့ inspiration လည်းပေးတယ် learning and enjoyment လည်းပေးစီတော့ကျွန်တော်တို့ဒီ museums တွေက educational social institution လို့လောကကျွန်တော်တို့ပြောပြလို့ရတာပေါ့เนาะI think it's pretty well put okay moving on to that ကျွန်တော်တို့ question ကိုအမြဲတမ်းလာတက်တာပေါ့เนาะဆောင်းမမှာလာလိမ့်မယ် writing မှာဖြစ်ဖြစ် or speaking မှာဖြစ်ဖြစ်in some ways why museums are important do you think museums are relevant in our society do you think it is important for children to visit our museums ဟုတ်တယ်မကြိုက်တယ်မေကွန်လာဒီဟာလေးကိုကျွန်တော်တို့အခြေခံပြီးတော့စဉ်းစားကြည့်တာပေါ့ okay ဘာလဲအဓိကတော့ educational ဖြစ်တယ်ဟုတ် learning from the past အဲ့တော့ museums တွေ galleries တွေကဘာကိုပေးလဲဆိုတော့ an insight ဆိုတာပို့ပြီးနားလည်စေတဲ့ chance ပေါ့ဟုတ်တယ်နော်လုံးဝဒါကိုဘာကိုပေးဆို history of mankind ကိုပေးပို့ပြီးနားလည်စေခြင်းနဲ့ပို့ပြီးတော့ learning ပို့ပြီးတော့ benefit learning ကိုပို့ပြီး accelerate ဖြစ်စေတာပေါ့နော် museums တွေ galleries တွေကြတော့အဲ့တော့ okay museum တွေကဟုတ်တယ်မလားဘယ် museum တစ်ခုတည်းမှာတကယ် humankind back to billions of years တော့ပြန်မသွားနိုင်ဘူးဒါပေမဲ့အနည်းဆုံးတော့ဘာကိုပေးထားလဲဆိုတော့ I think it can still give us snapshots of the past events that are really critical maybe tragic or maybe it's a delightful moment or watershed moments but watershed moments are history မှာအဲ့အဖြစ်ပြက်လေးဖြစ်သွားလေ history တစ်ခုလုံး change သွားဆို watershed moments လို့လည်းကျွန်တော်တို့တောင်းတာပါအဲ့တော့ learning from the past ကိုကျွန်တော်ကတော့ museum ကပေးတယ်အဲ့ကြောင့်မလို့ museum တွေကအရေးကြီးပါတယ် alright so moving on to second point သူမှာဘာ function ဘာရှိသေးလဲဆိုတော့အရေးကြီးတာကြတော့လေသူက communities တွေကိုဟုတ်လား come on bring it in so we all together hold together လုပ်ပေးနိုင်တယ်အဲ့တော့သုံးသွားတဲ့ဟာကိုသိချာမှတ်ထားရပါနော် power to create unity on both for social and political level ပြီးတော့ local လည်းရတယ်ဘာကြောင့်လဲဆို local museum တွေကိုကျွန်တော်တို့စဉ်းစားမယ်ဆိုရင်သူတို့ကဘာလို့ပေးလဲဆိုတော့ sense of community ကိုပေးတယ်ပြီးတော့ဘာလဲ placed by community and placed by celebrating a collective heritage ဥပမာဟို Manly မှာဆိုရင်နန်းတော်ကြီးရှိမှာပေါ့ဟုတ်တယ်မကျွန်တော်မြန်မာဆို Manly မှာနန်းတော်ကြီးရှိတော့ဘာဖြစ်လဲဆိုတော့ငါတို့ဒီလူတွေဒီမြို့မှာနေထိုင်တဲ့လူတွေစဉ်သက်လာတဲ့လူတွေကဒီအရင်တော့ဒီနန်းတော်ထဲမှာရှိရဘရင်နဲ့ဒီ monarchy နဲ့ငါတို့နေခဲ့ကြတယ်ကျွန်တော်တို့မှာ collective identity ကိုရှိအောင် collective heritage ရှိတော့ဘာဖြစ်လဲဆို sense of community ဖြစ်လာတယ်ဟုတ်လားအဲ့လိုဆိုရင်လေတချို့တခြားနိုင်ငံတွေမှာဆိုရင်လေဟိုဒီ colonial ပေါ့နော် imperialist တွေကborder ကိုဆွဲလိုက်လို့ okay နော် border ဆွဲလိုက်လို့ဒါကွဲသွားတာအရင်တော့အမှန်တွေရောနိုင်ငံနှစ်ခုရဲ့လို့မဟုတ်ဘူးဟုတ်တယ်မလားလူမျိုး tribe တစ်ခုတည်းပဲဒီနေရာဝန်းကျင်မှာနေခဲ့ကြတယ်အဲ့ခါကျတော့ဘာဖြစ်လဲဆိုတော့တယောက်နဲ့တယောက်ဟောပေါ့or share common ground ဖြစ်သွားတာပေါ့ဟုတ်တယ်မ common ground ဖြစ်သွားတော့ပို့ပြီးတော့စီးပွားရေးလည်းပိုကောင်းလာမှာပေါ့နော်ဟုတ်တယ်မလား trade တွေ understanding ပိုတက်လာတော့ပို့ပြီးတော့ unity ဖြစ်တော့စီလုံးလာတော့social aspects တွေလည်းအရင်ကောင်းမှာပေါ့နော်အဲ့ဒါကြောင့်မလို့ museums တွေက they can bring their communities together เนาะအဲ့ဒါလေးတစ်ချက်မှတ်ပေးเนาะ alright နောက်တစ်ချက်လောက်ကိုကျွန်တော်တို့ဆက်ကြည့်အောင်နောက်တစ်ချက်ကောက်ကြတော့ of course educating future generations future ကိုအမြင်ပြောတာပဲကျွန်တော်တို့နောက်လာမဲ့ကလေးတွေဟုတ်တယ်ကျွန်တော်တို့နောက် generation တွေကဘာဖြစ်လဲဆိုတော့ education ဘယ်မှာ seek လုပ်လဲဘာလို့သူတို့နားလည်ဖို့အတွက်ငါတို့နိုင်ငံဘာဖြစ်ခဲ့လဲငါတို့တမိုင်းဘယ်လိုရှိလဲဆိုရင်ဒီ museum တည်းပဲသွားမှာပဲဟုတ်တယ်မလားအဲ့တော့ကျွန်တော်တို့ knowledge ကို impart လုပ်တယ်ဒါမှမဟုတ်ဘာလို့တော့ pass down လုပ်တယ် right we impart knowledge to next generation pass down our knowledge to next generation ပေါ့အဲ့လိုမျိုးလုပ်တဲ့အခါကျရင် museums တွေကဒီထိရောက်အရင်ရှိရပါကြောင့်မြင်ရတယ်တွေ့ရတယ် physical evidence ရှိတယ်တော့ကိုင်းလို့တာမရဘူးเนาะ of course people they refrain people from touching of the
being take you up flash bulb say double နေပါလေတိတ်ရိုက်လို့မရဘူးဆိုတော့တချို့ဟာတွေက photo sensitive ဖြစ်တယ်ပေါ့နော်အဲ့လိုမျိုးတော့ရှိတတ်ကြဒါမဲ့ဟိုသူများပြောပြတာဆောက်ထဲမှာတွေ့ရတာပါဖြစ်လဲ physically witness လို့တာ it will linger on your memory for a long period of time you hardly forget if you have ever seen one time အဲ့ဒါမှကိုအရင်စိတ်ဝင်စားစေပြီးတော့ तू it set or stir up the core of your inner curiosity နော်အဲ့ကလေးတွေ curiosity ကိုလည်းအရင်တက်စေတာပေါ့နော်ကိုက missing မြင်ရတော့ okay အဲ့တော့ future generation ကလည်း educate လုပ်ပြီး function ရှိရပါ that's why museums are really important in our society okay takeaway notes လေးကျွန်တော်ပြောလိုက်မယ်နော်ပထမဆုံးကဘာလဲဆိုတော့understanding and appreciation for various groups and cultures အဲ့တော့သူများရဲ့ culture ကိုလေကျွန်တော်သင်လို့မရဘူးလားနော်ကျွန်တော်တို့ culture လေကျွန်တော်သိရဲ့တခြားလူမျိုးရဲ့ culture လေကျွန်တော်သိစေတယ်နောက်တစ်ခုကကြတော့ better understanding of our collective heritage foster dialogue curiosity and self reflection အဲ့တော့ကျွန်တော်တို့ museum တွေရဲ့ now function တစ်ခုကောင်းတဲ့ဟာကြတော့ကျွန်တော်တို့ collective heritage ပေါ့နော်ကျွန်တော်တို့ပေါင်းဆက်ပြီးအရင်တော့ဘယ်လိုစဉ်းစားလာခဲ့လဲပြတယ်အဲ့ခါကြတော့ပို့ပြီးတော့ဆွေးနွေးမှုတွေပို့ပြီးတော့ foster dialogue ဆွေးနွေးမှုတွေကိုဖြစ်ပေါ်စေပြီးတော့ curiosity လည်းကောင်းစေတယ်အဲ့တော့ self reflection ပေါ့ကြည့်ဥမာငါတို့ဥမာကျွန်းနေပါလေလောက်ခဲ့တဲ့အနောက်နိုင်ငံကကျွန်းနေပါလေသူတို့နိုင်ငံတော့ခေါ်တင်နေမှာအဲ့ခါကျရင်ဘာဖြစ်သွားလဲဆိုတော့ငါတို့က is it right or did we do wrong ဟုတ်တယ်မလားသူတို့ reflection လုပ်လို့ရတယ်အဲ့ဒါမျိုးပြောချင်တာပါเนาะအခုဆိုရင်ဒါ abolish လုပ်လိုက်တာပေါ့ဟုတ် emancipation act နဲ့လုပ်ပြီးတော့ကျွန်တော်တို့ဖယ်လိုက်ပြီးတော့ abortion of slavery ပေါ့เนาะအဲ့ဒါကိုလုပ်ပြလိုက်တယ်ဆိုတော့ဒါလည်း reflection ကောင်းတဲ့အချက်ကိုပေါ့เนาะယူလို့ရ museum လေးစားလဲပြီးတော့နောက်ကြတော့ next generation ကိုဘာဖြစ်စေလဲ help future generations ကို comprehend ဖြစ်စေတယ်သူတို့ and ကို history ကိုနားလဲတာအရေးကြီးဆုံးပဲပေါ့เนาะပြီးတော့မှပြီးရင်ဘာဖြစ်လဲဆိုတော့ကိုရှေ့မှာဘယ်သူတွေလောက်ခဲ့လဲဥမာဘယင်းကြီးပဲဖြစ်ဖြစ်ပညာရှင်တွေပဲဖြစ်ဖြစ် scientist တွေပဲဖြစ်ဖြစ်ကျွန်တော်တို့ဟောမရဘူးလားသူတို့ရဲ့ efforts ကို recognition ပေးလို့ရအောင်သူတို့လောက်ခဲ့လို့ငါတို့ဒါတွေ enjoy လုပ်လို့ရပါတယ်ဆိုပြီးလေ appreciation ပေးလို့ရတာပါเนาะအဲ့တော့ I think so that's about it and I hope you guys enjoy this video and museums are sometimes it can come all right in exam so if you have a few ideas that I have shown you in this video you might well handle and tackle the questions pretty well that I'm sure of it all right and if you want to listen to this kind of thoughts-provoking topics and interesting ideas please like and subscribe my Facebook page and as well as follow on my YouTube channel and I do appreciate that I hope to see you guys another time. Enjoy our upcoming holiday since we're already, drawing near to Christmas and a New Year time. I'm gonna see you guys in, I don't know, maybe a week or New Year. So let's see how it goes. All right. Have a great day. Thank you, guys.